2020ထွေထွေရွေးကောက်ပွဲကိုလိုရင်မှာ၈ရက်နေ့မှာကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာပြီးတဲ့နောက်မှာနိုင်ငံရေးပါတီအသီးသီးကနေကိုယ်စားလှမ်း 8,000 နီးပါးကိုထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒီ 8,000 နီးပါးမှာလိင်စိတ်ခံယူမှုကွဲပြားသူအဖြစ်တရားဝင်ထုတ်ဖော်ပြောဆိုထားသူကိုယ်စားလှမ်းတစ်ယောက်လည်းပါဝင်ပါတယ်။သူကတော့ပြည်သူ့ရှေ့ဆောင်ပါတီရဲ့မန္တလေးအောင်မြေသာဆန်မြို့နယ်ကတိုင်းဒေသကြီးလွတ်တော်အမတ်လောင်းဦးမျိုးမင်းထွန်းပါဘာဖြစ်လို့ဒီနိုင်ငံရေးလောကထဲကိုရောက်လာလဲဆိုတာအဓိကရေငတ်တဲ့သူကရေတစ်ခွက်ရဲ့တန်ဖိုးကိုသိတာပေါ့နော်ကျွန်တော်လည်းပြည်သူတွေရဲ့ပြည်သူတရားတယောက်ဖြစ်တယ်အဲကြောင့်မလို့ပြည်သူတွေရဲ့နိမ့်နာမှုတွေဆုံးရှုံးမှုတွေအဲ့လိုမျိုးပေါ့ခံစားရတာတွေရှိတယ်ပေါ့အဲ့တော့အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ကလွတ်တော်ကိုယ်စားလှမ်းတွေကိုမေးပေးတယ်လွတ်တော်တွေကိုထည့်ပေးလိုက်တယ်ဒါပေမဲ့ကျွန်တော်တို့တစ်ခါတည်းလိုအပ်တဲ့ခါကျတော့သူတို့နဲ့တွေ့ဖို့ရာအတွက်တော့မဆုံးဖြစ်ဘူးပေါ့မဆုံးဖြစ်တော့ကျွန်တော်တို့ကကျွန်တော်တို့လုပ်ချင်တဲ့ပြောချင်တဲ့ဟာတွေခံစားချက်တွေကိုကျွန်တော်လွတ်တော်တွေကိုသွားချင်တယ်ဆိုရင်ကိုယ်စားလှမ်းတွေတစင်သွားရပါလေအဲ့တော့သူတို့နဲ့အပြင်မှာလဲအဲတွေ့ဆုံတော့လဲဟိုခက်ခဲတယ်ပေါ့နော်အကြောင်းမျိုးမျိုးကြောင့်ဆိုတော့အဲ့တော့သူတို့ပြောနေမဲ့အစားငါကိုယ်တိုင်လဲအရေးချင်းရှိတယ်ငါကိုယ်တိုင်လဲဟိုသူများကိုခိုင်းနိုင်လဲကိုကိုယ်တိုင်ထလုပ်လိုက်တာပို့ပြီးမြန်ဆန်တယ်လို့ထင်တယ်ပေါ့နော်အားကြောင့်မလို့ကျွန်တော်ဒီတွတ်တော်တွေကိုဝင်ဖို့အတွက်ကိုဆုံးဖြတ်ချက်ချလိုက်တာပါညမပြည်သူလူထုအတွင်းမှာတော့လိင်စိတ်ခံယူမှုကွဲပြားနေတာကိုလက်ခံတဲ့အမူအကျင့်တွေဟာအကြောင်းမျိုးမျိုးကြောင့်အားနည်းနေသေးတဲ့အချိန်မှာဦးမျိုးမင်းထွန်းကမိမိဟာလိင်စိတ်ခံယူမှုကွဲပြားသူဖြစ်ကြောင်းတရားဝင်ထုတ်ဖော်ပြောဆိုထားပါတယ်အတိအကျတော့ပြည်သူတွေကိုခုနပြောသလိုပေါ့မလင်းမြင်ချင်တာမညာချင်တာပေါ့နော်ပြည်သူတွေကလည်းခုနပြောလို့ပွင့်လင်းမြင်တဲ့ခေတ်ရောက်လာပြီဆိုတော့ကိုယ့်ရဲ့နေချာကိုလည်းဒါဖုံးစရာလည်းမလိုဘူးဖိစရာလည်းမလိုဘူးပေါ့တော့ခုနပြောသလိုဒါဟာရာဇဝတ်မှုကျူးလွန်ထားတာလည်းမဟုတ်ဘူးအဲ့တော့ခါကျတော့အဲဒီလူတော်ကိုယ်စားလေးကလိန်ထားပါတယ်ညာထားပါတယ်ထက်ပြောနေမဲ့စာဒါလူဆိုတာအခွင့်အရေးဆိုတာမွေးရတိုင်းခွင့်အရေးကပါလာပြီးစားလေလူတိုင်းမှာဆုံဖြတ်ပိုင်ခွင့်ရှိတယ်လူတိုင်းမှာကိုယ့်ခွဲပိုင်ခွင့်ရှိတယ်ဟုတ်တယ်မလားကိုယ့်ရွေးချယ်ရလမ်းကိုကိုယ်ကိုယ်တိုင်ပုံဖော်လို့ရတယ်လေအဲ့ကြောင့်မလို့ကျွန်တော်ကခုနပြောသလိုပဲလွတ်လပ်စွာပြောဆိုခွင့်လွတ်လပ်ထုတ်ဖို့ခွင့်နဲ့ပဲဒီဟိုပေါ့မလိညာမညာပဲနဲ့ပဲရွေးကောက်ပွဲဝင်လာတာပါကျေးဇူးရှိဆောင်ပါတီရဲ့ဥက္ကဋ္ဌဒေါက်တာတက်တက်ခိုင်ကတော့ပါတီကိုစားပြုဝင်ပြိုင်မဲ့ကိုစေလေလောင်းတွေကိုယောက်ျားမိန်းမခွဲခြားထားတာမျိုးမရှိပဲပါတီကသတ်မှတ်ထားတဲ့ပါတီရဲ့မူဝါဒကိုလိုက်နာနိုင်တဲ့ပါတီဝင်ဖြစ်ရမယ်ရွေးချယ်ခံမဲ့မြို့လူတွေရဲ့ယုံကြည်သူဖြစ်ရမယ်အတွေ့အကြုံရှိရမယ်ပါတီကပြုလုပ်တဲ့တင်နန်းတွေမှာတက်ရောက်နိုင်ရမယ်ရွေးချယ်ခံရလို့ကိုစေလေဖြစ်လာတဲ့အချိန်မှာကိုစားပြုမှုဥပဒေပြုမှုအစိုးရနဲ့တရားစီရင်ရေးတို့ကိုအပြန်အလှန်သိမ်းကြီးရမယ်ဆိုတဲ့15ချက်နဲ့သာရွေးချယ်ခဲ့တာဖြစ်တယ်လို့ပြောပါတယ်။ကိုစလေလောင်းရွေးတဲ့အချိန်မှာတော့ကျမတို့ကဟိုတီးချာပေါ့နော်ဟိုအမျိုးသမီးမလို့ပို့ဦးစားပေးမယ်အမျိုးသားတွေကိုတိတ်ဦးစားမပေးဘူးဆိုတဲ့ဟာမရှိပါဘူး။ကျမတို့ကိုစလေလောင်းရွေးချယ်တဲ့ဆန်ပေါ့နော်ဆန်ကတော့ကျမတို့5ချက်ရှိပါတယ်။အဲ5ချက်ကအမျိုးသမီးအမျိုးသားမပါပါဘူးရှင်။အဲကျမတို့ရွေးခဲ့တာကတော့လေရွေးခဲ့တာတော့အဓိကတော့ကာယကံရှင်နည်းဆန္ဒနဲ့ပဲအဓိကရွေးတာပါရှင့်ကိုစလေလောင်းတယောက်ချင်းစီရဲ့ခုနကကျမတို့ဆန်သတ်မှတ်ချက်5ချက်နဲ့ကိုက်ညီတဲ့သူတွေအကုန်လုံးကိုကျမတို့ကသူတို့ရဲ့ဆန္ဒအတိုင်းပဲကျမတို့အတည်ပြုပေးခဲ့တာဖြစ်ပါတယ်ရှင့်မြန်မာနိုင်ငံအတွက်ပထမဆုံး LGBT ကိုစလေလောင်းဖြစ်တာကြောင့်ပြောဆိုခံရမှုတွေဝေဖန်ခံရမှုတွေရှိလာနိုင်ပေမဲ့လည်းစိတ်တက်ကြံ့ခိုင်မှုနဲ့ဖြတ်ကျော်သွားဖို့ပြင်ဆင်ထားပြီးတော့မှန်မှန်ကန်ကန်မြတ်မြတ်တတလောက်ကန်ဆောင်ရွက်မယ်ဆိုရင်တော့ကြားမမရွေးတီတူလူတွေရဲ့ယုံကြည်မှုကိုရလာမှာဖြစ်တယ်လို့လည်းဦးမျိုးမင်းထွန်းကယုံကြည်နေပါတယ်အခုချိန်မှာမရှိပေမဲ့ဒီကျွန်တော်တို့ဒီမီဒီယာနဲ့လည်းဖြည့်ပြီးပြီးเนาะမီဒီယာနဲ့လည်းတင့်တိသွားပြီးပြန့်ညံ့သွားပြီးဆိုတော့ဒီ LGBT နဲ့ပတ်သက်တဲ့စိန်ခေါ်မှုတွေကတော့လာနိုင်ပါတယ်အဲ့လာတော့ဒီနိုင်ငံရေးလုပ်ပြီးဆိုတော့အတိုင်းအဓိကကျွန်တော်တို့ကစိတ်သက်ကြံ့ခိုင်မှုပေါ့เนาะစိတ်သက်ကြံ့ခိုင်မှုရှင်ပြန်တဲ့နိုင်ငံရေးကတော့ဘလို့မှလုံနိုင်မှာမဟုတ်ဘူးအဲ့တော့လူတွေကအမျိုးမျိုးဝေဖန်ကြမယ်အမျိုးမျိုးပြောတိုင်းကြမယ်အဲ့စတော့အတိုင်းရွေးကောက်ပွဲဝင်တော့အတိုင်းဒီပုံစံမျိုးနဲ့ငောင်းနေတဲ့ဒီရဲ့ပြည်သူတွေရဲ့ဟိုခုနကပြောလို့အကောင်းပြောတာလည်းရှိရင်ရှိမယ်အဆိုးပြောတာလည်းရှိမယ်ကောင်းတာကိုလည်းကျွန်တော်ကလိုက်ပြီးတော့ဟိုတရားနေလို့မဖြစ်ဘူးဆိုးတာတွေပြောတာတွေကိုကမတ်တွေရေးတာတွေကိုလည်းကျွန်တော်ကလိုက်ပြီးတော့ခန်းစားနေလို့မဖြစ်ဘူးအဓိကကကိုကစိတ်သက်ကြံ့ခိုင်မှုရှိရမယ်ကိုဘွားကိုဖွင့်ပြနိုင်ရမယ်ခုနအဲ့လိုပုံစံမျိုးနဲ့ပဲကျွန်တော်ဝင်ထားတာဆိုတော့အဲရှိတော့ရှိလာနိုင်တယ်ဒီမီဒီယာတွေဖြည့်ပြီးရနောက်ပိုင်းမှာဆိုလို့ရှိရင်တော့ဟိုတာမန်လူတယောက်တစ်ခုကျွန်တော်တို့ကပို့ပြီးတော့ဝေဖန်ခံရမယ်ပြောဆိုခံရမယ်လို့တော့ထင်တယ်အဲ့အတွက်ကပြင်ဆင်ထားတာကတော့အဓိကခုနကျွန်တော်ပြောသလိုကစိတ်သက်ကြံ့ခိုင်မှုဆိုတာတော့သူတို့ပြောတဲ့ကွန်မန့်တွေမှာတာယာနေမှမဟုတ်ပဲねကိုလုတ်ဆရာရှိတာလမ်းကြောင်းကိုပြောချင်တဲ့ဟာကိုပြည်သူတို့ရှိကိုပေးချင်တဲ့ message ပေါ့အဓိကကတော့ကြားမှ LGBT ရလို့မဟုတ်ပါဘူးခုနပြောမြတ်မြတ်တတနဲ့လုံဆောင်ချက်မှတ်နေဆိုရင်တော့ပြည်သူတွေကကျွန်တော်တို့ယုံကြည်မှုဆိုတာရှိမှာပဲလေဦးမျိုးမင်းထွန်းဟာ LGBT ရေး LGBT တို့ရဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုအရက်ဖက်ဖွဲ့စည်းတွေမှာ3နှစ်လောက်ကြာလုံဆောင်ခဲ့သူဖြစ်သလိုမန္တလေးတိုင်းဒေသကြီး LGBT အသင်းမှာလည်းတန်ကြားရေးတာဝန်ခံအဖြစ်ဆောင်ရွက်ခဲ့ဘူးသူဖြစ်ပါတယ်လွှတ်တော်တွေကိုရောက်သွားရင်လည်းတိုင်းဒေသကြီးအဆင့်ကိုယ်စားလှယ်တယောက်အနေနဲ့လိင်လူချစ်သူတို့အရေးကိုဆောင်ရွက်ပေးသွားမယ်လို့ဆိုပါတယ်
လွတ်တော်တန်းမှာရောက်တော်လို့ရှင်တော့ LGBT တွေရေကလှုပ်ရှားဖို့ကတော့ရှိတယ်လှုပ်ရှားပြီးတော့ကျွန်တော်ကိုယ်တိုင်ကွာတဲ့ဒီ LGBT အသင်းမန္တလေးတိုင်းဒေသကြီးအသင်းမှာလည်းသတင်းနဲ့ပြန်ကြားရေးတာဝန်ကိုလုပ်တယ်ဆိုတော့အဲသူတို့ရဲ့ခက်ခဲမှုပြဿနာတွေဆိုတာကျွန်တော်တို့ကကြားတယ်အရင်တော့အတိုင်းကျွန်တော်ကလည်းဒီ LGBT တွေနဲ့ပတ်သက်တဲ့ NGO တွေအသင်းမှာလည်းလုပ်ခဲ့တယ်လုပ်ခဲ့တဲ့ဆိုတော့တော်တော်များများရဲ့သူတို့ရဲ့ဖိနှိပ်မှုခံရတာတွေရှိတယ်ခုနပြောလို့အဲရဲတပ်ဖွဲ့ဟာတွေကဆိုရင်မတရားပေါ့နော်ဥပဒေကိုလွန်ကျူးပြီးတော့လှုပ်ဆောင်တဲ့ဟာတွေရှိတယ်အဲ့လားတွေကလည်းကိုကဒီ NGO မှာလုပ်ခဲ့တယ်ဆိုတော့ခဏခဏဒီပြဿနာတွေကို LGBT တွေနဲ့ပတ်သက်တဲ့ဟာတွေကိုဥဆောင်ပြီးတော့ဖြည့်ရှင်းပေးခဲ့တဲ့ဟာတွေလည်းရှိတယ်ပေါ့အဲအလားတွေအဓိကဆိုလို့ရှိရင်တော့အဲလားတွေကိုလည်းကျွန်တော်တို့ကတင်သွင်းပေးရမှာရှိတယ်ရှိမဲ့ဆိုတော့ကျွန်တော်ကတွတ်တော်ကိုယ်စားလှယ်လောက်ပြောက်ရောက်သွားမယ်ဆိုရင်အဲဟိုပါပေါ့ပြည်သူအခြေခံလူရန်းစားတွေနဲ့တွေ့မယ်နောက်တစ်ခါ LGBT အတိုင်းဝိုင်းကလည်းသူတို့ရဲ့လူလားချက်တွေအဲသူတို့ရဲ့ဟိုပါပေါ့အခွင့်အရေးတွေကိုကျွန်တော်တို့တောင်းဆိုလာလို့ရှိရင်ကျွန်တော်ကလွတ်တော်မှာတင်ပြဆွေးနွေးသွားဖို့ကတော့ရှိတယ်ဒါပေမဲ့သူတို့တောင်းဆိုတဲ့ဟာကတိုင်းဒေသကြီးအစ်စ်နဲ့လျော်ညီတဲ့ဥပဒေတွေဆိုလို့ရှိရင်တော့ကျွန်တော်လုပ်ပေးလို့ရတယ်အရင်ကြီးကျွန်တော်တို့ပြည်သူလွတ်တော်အစင်လို့မျိုးသားလွတ်တော်အစင်ဆိုလို့ရှိရင်တော့ဒါကတော့ကျွန်တော်လည်းမတတ်နိုင်တဲ့အပိုင်းမျိုးရှိတယ်ပေါ့နော်လေလူချစ်သူတို့အရေးကိုဆောင်ရွက်သွားမှာဖြစ်တယ်လို့သူဝင်ပြိုင်မဲ့သူ့ရဲ့မဲဆန္ဒနဲ့အောင်မြေသားစံညွတ်နယ်တွေကပြည်သူတွေအတွက်လည်းကျန်းမာရေးစီးပွားရေးတိုးတက်ကောင်းမွန်ဖို့လည်းဆောင်ရွက်ပေးသွားမယ်လို့ဆိုပါတယ် LGBT ကိုယ်စားလှယ်လောင်းတယောက်လွတ်တော်နိုင်ငံရေးလောကတွေကိုရောက်လာတာဟာမြမလူလူရဲ့LGBT တွေပေါ်မြင်တဲ့အမြင်တွေကိုပြောင်းလဲသွားနိုင်ဖို့အတွက်ပြောင်းလဲမှုတစ်ခုဖြစ်တယ်လို့ Equality မြန်မာရဲ့ဥဆောင်ညွှန်ကြားရေးမှူးဦးအောင်မျိုးမင်းကမှတ်ချက်ပြုပါတယ်။ LGBT လို့ပြောလိုက်တာနဲ့ Lesbian ညဆိုင်မှာလုပ်လဲ၊ The Makeup ဆိုင်လဲ၊ဘေးပွဲမှာနှက်ကလဲဆိုတဲ့ပုံစံမျိုးဖြစ်လာတယ်။အဲ့ဒါကိုပဲကျွန်တော်လက်ခံထားကြတယ်။အခုတော့ကိုယ့်ကိုယ်ကို LGBT ဖြစ်ပြောလာတဲ့သူတစ်ယောက်ကနိုင်ငံရေးထောက်ရှားမှုတွေနဲ့သက်ဆိုင်တဲ့နိုင်ငံရဲ့ပြောင်းလဲမှုနဲ့သက်ဆိုင်တဲ့လွတ်တော်လုပ်ငန်းတွေတော့ကျွန်တော်တို့ဒီရွေးကောက်ပွဲမှာပါဝင်ခြင်းကတကယ့်ကိုကျွန်တော်တို့ဟိုပုံစံခွက်ကိုချိုးဖောက်ရမှာမကဘဲနဲ့ LGBT ဆိုတာဒီလိုမျိုးကိစ္စတွေမှာလဲပါဝင်နိုင်တဲ့သူတူဖြစ်ပါတယ်ဆိုပြီးကြံတဲ့သူတွေကလဲအတိအမှတ်ပြုလာဖို့အတွက်တရားမှုအများကြီးရှိတယ်လို့ပြောချင်ပါတယ်တခုရှိတာက LGBT ကိုယ်စားလှယ်လောင်းတယောက်အနေနဲ့မဲအနိုင်ရလို့လွတ်တော်တဲကိုရောက်လာခဲ့ရင်LGBT အရေးတခုတည်းကိုသာဆောင်ရွက်လို့မရပဲအခြားမဲဆန္ဒရှင်လူလူရဲ့အခြေအနေနဲ့လိုအပ်ချက်တွေကိုလည်းဆောင်ရွက်ပေးတာပဲလိုအပ်တဲ့ဥပဒေတွေပြဋ္ဌာန်းပေးတာတွေလှုပ်ဆောင်ဖို့လိုတယ်လို့လည်းဥအောင်မျိုးမင်းကထောက်ပြပါဗျာကျွန်တော်တို့သူ့ပဲစိတ်ခေါ်မှုတခုကတာဝန်ကျေဖို့မှာသူကတာဝန်နှစ်ပိုင်းဖြစ်လာပါလိမ့်မယ်တခုကတော့သူကသူ့ရဲ့မဲဆန္ဒနေရရွေးချယ်တင်မြှောက်ခံရတဲ့ကုသလေလောင်းဖြစ်တယ်ဒါကြောင့်မလို့မဲဆန္ဒရှင်တွေလိုအပ်တဲ့အကြောင်းအရာချက်ဒီကျွန်တော်တို့ဒီကိုယ့်မဲဆန္ဒနယ်တွေမှာပြည်သူတွေလိုအပ်တဲ့အချက်ကိုလည်းတင်ပြဖို့လိုအပ်သလိုနောက်တစ်ခါကျွန်တော်တို့တိုင်းပြည်မှာဖြစ်ပျက်နေတဲ့ဥပဒေတွေပြောင်းလဲဖို့အတွက်ဒါတွေလည်းသူလှုပ်ဆောင်ပေးရမယ်အပိုင်းဖြစ်ပါတယ်နောက်ထပ်တစ်ခုကသူကိုယ်တိုင်က LGBT လို့ပြောထားတဲ့အတွက် LGBT ကျွန်တော်တို့ပြည်သူတွေကလည်းသူ့ကိုမျှော်လင့်ပါလိမ့်မယ်ငါတို့ထဲကငါတို့နဲ့အသွေးအရောင်တူတဲ့တက်တက်အရောင်အယောင်တရားအလံတစ်ခုကတော့လွတ်တော်တွေရောက်သွားပြီသူကတော့ဘာလုပ်နိုင်မလဲဘလောက်ထိပြောင်းလဲနိုင်မလဲဆိုရဲညှော်လင့်ချက်တော့ရှိမှာပါအဲ့တော့သူ့အနေနဲ့မဲဆန္ဒရှင်တွေကိုလည်းတာဝန်ချေဖို့လိုအပ်တယ်လို့ LGBT များကြုံတွေ့ရတဲ့အခက်အခဲပြဿနာတွေကို LGBT ကိုစားကျွန်တော်ပြောဖို့အတွက်တာဝန်ကပို့ပြီးတော့ကြီးလာပါလိမ့်မယ်အဲ့ဒါကသူမဖြစ်မနေတကယ့်ကိုကြုံတွေ့ရမယ်စိန်ခေါ်မှုနှစ်ရက်ဖြစ်ပါတယ်လို့ပြောချင်ပါတယ်ဗျတကယ်လို့လွတ်တော်တဲ့ရောက်သွားရင်ပြည်သူတွေအတွက်ဘလို့ကူညီဆောင်ရွက်ပေးသွားမယ်ဆိုတာကိုဦးမျိုးမင်းထွန်းကအခုလို့ပြောဆိုပါရစေ။ကျွန်တော်ကဒီလွတ်တော်အမဖြစ်ခဲ့မယ်ဆိုလို့ရှိရင်အဓိကကျွန်တော်ကိုအဲမဲပေးပြီးတော့ပေါ့နော်လွတ်တဲ့တော့ပူပေးတဲ့မဲဆန္ဒရှင်ပြည်သူတွေရဲ့အတန်ကိုအရင်ဦးဆုံးနားထောင်ရမှာပေါ့။ဒါပေမဲ့ကျွန်တော်လှုပ်ပေးချင်တာနဲ့သူတို့လိုအပ်တာနဲ့ကလည်းဟိုကပေါ့တစ်ထက်ထက်ဖြစ်ချင်မှလည်းဖြစ်နိုင်မယ်။အဲ့တော့ခါကြတော့ကျွန်တော်ရက်ွက်မှာ9ရက်ွက်ရှိတယ်။အဲ့9ရက်ွက်လုံးကလည်းဟိုတူညီတဲ့ဟာလည်းရှင်းရှိမယ်မတူညီတာလည်းရှင်းရှိမယ်ပေါ့အဲ့တော့ကသူတို့ရက်ွက်မှာဘာတွေလိုအပ်တာတုံးရေးလားမီးလားလန်တရာလားအဲကျမရေးတွေလားအဲအဲ့လိုပုံစံမျိုးတွေပေါ့သူတို့ရဲ့လိုအပ်ချက်တွေကိုတော့ကျွန်တော်ကဖြည့်ဆည်းပြီးတော့ပဲလွှတ်တော်မှာဥပဒေနဲ့ညီတင်သွားပြီးတော့တောင်းဆိုပေးဖို့ပေါ့အဲ့လိုမျိုးတော့ရှိပါတယ်ပထမဆုံးအချိန်ရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မဲ့ဦးမျိုးမင်းထွန်းအနေနဲ့သူရှင်ပြိုင်မဲ့မဲဆန္ဒနယ်မှာအာဏာရပါတီဖြစ်တဲ့ NLD ကကိုယ်စားလှယ်လောင်းဦးကျော်သူထွန်းအတိုက်ခံပါတီကြီးဖြစ်တဲ့ပြည်ကံဖြိုးပါတီမှကိုစဲလလောင်ဦးမျိုးမြင့်တို့နဲ့အဓိကရှင်ပြိုင်သွားရမှာဖြစ်ပြီးလာမယ့်ရွေးကောက်ပွဲဟာသူ့အတွက်ပြိုင်ဆိုင်မှုပြင်းထန်မှာဖြစ်သလိုတကယ်လို့အရွေးခံခဲ့ရရင်လည်းပြည်သူတွေရဲ့ဆန္ဒတွေကိုအကောင့်ထဲပေါ်ဆောင်ရွက်ပေးနိုင်မလားဆိုတာကိုတော့စောင့်ကြည့်သွားရမှာဖြစ်ပါတယ်ခင်ဗျာ